အခုကျွန်တော် sign design သွားကြည့်မလို့အိမ်ပြောင်းတဲ့အခါကျရင်လိုအပ်တဲ့ပစ္စည်းလေးတွေဝယ်ချင်ဝယ်ရအောင်လို့ကျွန်တော်သွားကြည့်မလို့ဒီဗီဒီယိုတင်တဲ့အချိန်ကျရင်တော့ကျွန်တော်အိမ်ပြောင်းပြီးနေတော့ပါပြီကျွန်တော်နောက်မှကနေဒါနိုင်ငံမှာအိမ်တွေဘယ်လိုရှားရလဲအိမ်ရှားတဲ့အခါမှာတွေ့ကြုံရတဲ့အခက်အခဲတွေရယ်ကျွန်တော်အိမ်ပြောင်းတဲ့အတွေ့အကြုံတွေကိုကျွန်တော်ဘလော့အသက်သက်လုပ်ပေးပါမယ်ဒီကကနေဒီယန်တွေအခုလိုကားဟောင်းကြီးတွေကိုဂုံယူစွာနဲ့စီးကြတယ်အခုကျွန်တော်ရောက်နေတာကliquidation store ကိုရောက်နေတာ liquidation store ဆိုတာဘယ်လိုပုံစံမျိုးလဲဆိုတော့ဒီဆိုင်မှာရောင်းတဲ့တချို့ပစ္စည်းတွေက second hand နေနဲ့ရှိတယ်တချို့ဟာတွေကတော့အစ်စ်တွေပေါ့နော်ဆိုင်ကြီးတွေမှာရောင်းမထွက်တဲ့ပစ္စည်းတွေတို့ဆိုင်တွေပိတ်တဲ့အခါမှာဒီမှာလာပြီးတော့ပြန်ရောင်းတဲ့သဘောမျိုးပေါ့အဲ့တော့ပုံမှန်အစ်စ်တန်ဖိုးနဲ့ရှင်ပြီးတော့ပြောမယ်ဆိုရင်တော့သူက20ရာခိုင်နှုန်း30ရာခိုင်နှုန်းလောက်တော့ဈေးပေါ်တာပေါ့နော်အရင်ပေါ်လားဆိုတော့လည်းမပေါ်ပြန်ဘူး holo thrift store လောက်တော့မပေါ်ဘူးပေါ့ကနေ့ကတော့ကျွန်တော်ဝယ်ဖို့မရှိဘူးဆိုင်ကိုပဲလာကြည့်တာအရင်ဆုံးလာကြည့်ထားလိုက်တာတကယ်လို့ကိုအိမ်ပြောင်းသွားပြီဆိုရင်လိုအပ်တဲ့ခါကျတော့ဒီမှာလာဝယ်လို့ရတာပေါ့နော်ဒီလို liquidation store ရကနေဒါနိုင်ငံထဲမှာတော်တော်များတယ်အခုကျွန်တော်ရောက်နေတဲ့ဆိုင်ထက်ကြီးတဲ့ဆိုင်တွေလည်းအများကြီးရှိတယ်ဒီလိုဆိုင်တွေကျတော့ပစ္စည်းတွေကပေါ်စီးတက်နေတာပေါ့ဒါကတော့နှိပ်တဲ့ဆက်တွေပေါ့နော်တခါလေကျတော့ဂျင်းတွေပါတွေဆော့ပြီးရင်လူကညောင်းကြိုက်နေဒါမျိုးနဲ့နှိပ်ပြီးရင်အညောင်းညာပြေးမယ်ထင်တယ်ကွာနွေရာသီအရန်အိုက်တဲ့အချိန်ဆိုတော့လူတွေကအဲကွန်းတွေအလူရက်ဝယ်ကြတာပေါ့နော်ဒါတွေကကော်စောတွေတို့ကျမ်းမြင့်မှာခင်းတဲ့ဟာတွေပေါ့တော်တော်များများအစ်စ်တွေများတယ်တစိ့တွေမခွာသေးဘူးဒီထဲကိုဝင်ကြည့်လိုက်ပြီးဆိုရင်ဆောင်းတွေအိတ်ရခင်းတွေမှုရာတွေအများကြီးရှိတယ်တော်တော်များများအစ်စ်တွေကြီးပဲဈေးတွေလည်းမစိုးပါဘူးဒါဆိုင်ထဲမှာပေါ်စီးကနေကြည့်လိုက်ပြီးဆိုရင်ပစ္စည်းတွေအခုလိုအဆုလိုက်ပြုံလိုက်ပုံထားတာကိုတွေ့ရလိမ့်မယ်ဒီဘက်ကအဝတ်စားတွေ၊ဘောင်းမီတွေ၊ဖက်နက်တွေထားတဲ့နေရာအကုန်လုံးကအစ်စ်တွေကြီးပဲကြီးရတာ Costco ကရောင်းမကုန်လို့ဒီမှာလာပြီးတော့ရှော့ဈေးနဲ့ထက်ရောင်းတဲ့သဘောမျိုးပေါ့ဝတ်စားတွေကြတော့စိုက်ကောင်းနေရာနည်းနည်းရှားခတ်သွားပြီအများသောအားဖြင့်ကစိုက်ကြီးနေတဲ့ဟာတို့စိုက်သေးနေတဲ့ဟာတွေပဲများတယ်ပစ္စည်းတွေကိုပွားစီတက်နေအောင်ထားထားတော့သေချာချိန်ပေးပြီးတော့ရှားရတာပေါ့နော်ကျွန်တော်အိမ်အစ်စ်မှာလိုချင်တာက furniture တွေပေါ့စပွဲတို့ထိုင်ကုန်တို့ဒါပေမဲ့ဒီမှာရှိတဲ့စပွဲတို့ထိုင်ကုန်တို့ကအကြီးကြီး heavy တွေအလေးကြီးတွေများတယ်ကျွန်တော် furniture ပေါ့ပေါ့ပါပါတွေလိုချင်တာဆိုတော့ဒီဆိုင်မှာကျွန်တော်စိတ်ကြိုက် furniture မတွေ့ခဲ့ဘူးကြည့်ရတာကျွန်တော်စိတ်ကြိုက် furniture ဆိုရင် IKEA တို့မှာသွားဝယ်ရမယ်ထင်တယ်ဆိုင်ထဲမှာပစ္စည်းတွေကတော့တစ်ခုနဲ့တစ်ခုထပ်ပြီးတော့ပုံထားတာဆိုတော့အမြင်ကြီးပဲတကယ်လို့ဒီဆိုင်ထဲမှာဈေးဝယ်နေရင်လည်းငရင်တွေများလှုပ်လိုက်ရင်လူကပစ္စည်းတွေနဲ့ပြိနေမလားမသိဘူးဒီမှာမိဖို့ကြောင့်တုံးပစ္စည်းတွေဒဲအိုးတွေထမင်းပေါင်းအိုးတွေဆက်လိုက်ပါတဲ့အိုးတွေလည်းရှိတယ်ဒါဆိုရင် fryer တွေပေါ့နော်ကျွန်တော်အိမ်ပြောင်းပြီးသွားရင်တော့ဒီမှာဒဲအိုးတွေလာဝယ်ရမယ်ဒါဆိုရင် Costco မှာရောင်းတဲ့ air fryer တွေအားလုံးကအသစ်တွေကြီးပဲဒါမျိုးဆိုရင်တတွဲဝယ်လိုက်ပြီဆိုရင်ပြည့်စုံသွားပြီပေါ့နော်ဒီမှာ coffee maker တွေရှိတယ် blender တွေရှိတယ် oven တွေရှိတယ် microwave တွေရှိတယ်ဒီမှာဆိုရင်တိရိစ္ဆာန်တွေစားတဲ့အစာတွေလည်းရှိတယ်ဒီလိုဆိုင်တွေကြတော့ delivery free မရဘူးပေါ့နော်သူက delivery ကိုပတ်စံယူပြီးမှအိမ်ပို့တာဆိုတော့ကိုကတခါလေအများကြီးစုဝယ်ရင်တော့တန်တယ်တို့တခုချင်းစီလာဝယ်ပြီးတော့သူ့ကို deliver လုပ်ခိုင်းရင်တော့မတန်ဘူးအဲကြောင့်မလို့တစ်ခါလေကြတော့ကိုကတဲစရာကားလည်းမရှိဘူးဆိုရင်တော့ Amazon လို့ online မှာဝယ်ရတာပို့အဆင်ပြေတာပေါ့ဒါကစိုင်းတွေမှာသုံးတဲ့စိုင်းဖွင့်ချိန်စိုင်းပိတ်ချိန်တွေပြတဲ့စိုင်းကြီးပေါ့ဒါလေးလည်းကျွန်တော်ဝယ်ရမယ်သူကအရွက်တွေပါလေးဆေးပြီးသွားပြီဆိုရင်ရေတွေခြောက်သွားအောင်အထဲထည့်ပြီးတော့မွေပေးရတာပေါ့သူကတော်တော်လေးအဆင်ပြေတယ်ချိန်တိုအတွင်းမှာရေတွေအများကြီးစစ်ထုတ်ပေးတယ်ဒါကခုနောက်ပိုင်းကစားနေတဲ့ LED smart မီးသီးတွေပါဒီနေရာကတော့မိသီးတွေမိချောင်းတွေအိမ်ထဲမှာအလားဆင်တဲ့ပစ္စည်းတွေထားတဲ့နေရာပေါ့ဒါကတော့ကလေးကစားစရာတွေထားတဲ့နေရာအယုတ်တွေပေါင်းစုံရှိတယ်ကိုရီငငယ်ဦးကဒါမျိုးအယုတ်တွေကိုဈေးပေါပေါနဲ့အစုံဝယ်လို့ရတဲ့နေရာရှိရင်သိကောင်းပါပဲလို့တွေးမိတယ်တကယ်လို့ကို့မှာကလေးရှိရဆိုရင်တော့ဒီလိုနေရာမှာအယုတ်တွေဝယ်ရင်ပိုတန်တာပေါ့နော်အယုတ်တွေကကလေးတွေခဏဆော့ပြီးတော့ပြီးသွားတာပဲလေမှာဆိုရင်လေတွေပါရှိတယ်
လေထိုးပြီးတော့စီးတဲ့လေတွေပေါ့ဒီမှာကျတော့နေရာတွေဆိုရင်လူတွေကကမ်ပင်းသွားကြတယ်မြစ်တွေချောင်းတွေထဲမှာလေတွေလော်ကြတယ်လေဒီနေရာကကမ်ပင်းထွက်ရင်သုံးတဲ့ပစ္စည်းတွေဒါတွေကလေ့ကျင့်ခန်းလုပ်တဲ့ဟာတွေပေါ့စပိန်စီးတဲ့ဟာတွေပြေးတဲ့ဟာတွေဒါတွေကခောက်ကလထိုင်းနေဒါကပစ်ကနစ်တွေထွက်ပြီးဆိုရင်အစာတောက်တွေကိုထည့်သွားတဲ့ဟာပေါ့အပူခံအေးခံတဲ့ဟာလေမစိုးဘူးနော်အစာဒါကိုဘာကြီးလဲလို့ကြည့်နေတာ तू ကမတ်တက်အကြာကြီးရက်ပြီးတော့ကွန်ပျူတာသုံးနေသူဆိုရင် तू က6တက်တာအောင်အောက်မှာခံပြီးရောထားတဲ့ဟာဒီမှာဆိုရင်ဂီတာတွေတောင်ရှိတယ်ကျွန်တော်လည်းငငယ်လေးကဂီတာတီးတက်ချင်တာဒီတက်ရွက်ထီးကိုမသိရသေးဘူးခုကျွန်တော် liquidation store ကနေပြီးတော့ပြန်လာပြီဘာမှမဝယ်ခဲ့ဘူးအပြန်မှာပိုက်စာလို့ကျွန်တော်မာလာရှန်ကောဝယ်နေတာကိုစားခြင်းတဲ့အသားတို့ဟင်းသီးဟင်းရွက်တို့ရွေးပြီးတော့ချက်ခိုင်းရမှာပေါ့ဒါကျွန်တော်ရွေးပြီးသွားလို့သူကအချိန်နဲ့ချိန်ပြီးတော့ဘလောက်ကြလဲဆိုတာတွက်နေတာဒီမာလာရှန်ကောတပွဲကိုကနေဒီယန်ဒေါ်လာ50လောက်ပေးရတယ်ကျွန်တော်လိုအစားကြီးတဲ့သူဆိုရင်တော့2ယောက်လောက်စားလို့ရတာပေါ့တကယ်လို့အစားနည်းတဲ့သူဆိုရင်တော့3ယောက်လောက်စားလို့ရတယ်အရသာကတော့ကျွန်တော်တို့ညီမကြိုက်ကွက်တီပဲမာလာရှန်ကောနဲ့အတူစားဖို့ကျွန်တော်ကစုံရက်လဲဝယ်ခဲ့တယ်လူရသည်ဆိုတော့ကစုံရက်တွေအရန်တန်လို့ကစုံရက်တစ်စီးဝယ်လာပြီးတော့အိမ်မှာကိုယ့်အကူကြောစားတာပေါ့နော်ဟုတ်ကဲ့ဒါတော့ကျွန်တော်ရဲ့တနေ့တာဘလော့လေးပါခုကျွန်တော်ကြောင်းလဲပြီးသွားပြီအိမ်လဲပြောင်းပြီးသွားပြီဆိုတော့ကျွန်တော်နောက်ဆိုရင်ဘလော့တွေပို့ပြီးတော့ရိုက်နိုင်မယ်ထင်ပါတယ်